ပဲယနေ့ဆို3ရက်မြောက်နောက်ဆုံးပဲအချိန်လေးပဲတပြေးနဲ့ဝေဒနာခံတဲ့ဟိုဝေဒနာမျိုးမဟုတ်တော့ဘူးဒီဝေဒနာညံ့ညက်ကလေးနဲ့ညည်ကြတဲ့ဝေဒနာကမလှုပ်လာဘူးသူကအားနဲ့လှုပ်လို့လည်းမရဘူးသူကဒီနေ့အားနဲ့လှုပ်လို့မရဘူးရှူလို့လည်းမရဘူးအဲ့ဒီဝေဒနာတစ်လက်ကအမတန်တန်ဖိုးရှိတာဒါမှခေါ်ပြီးမသိဘူးဘူးသူကကျာခါမကြိတ်ခံနေရတာပဲသူနဲ့တည်ပြီးတော့အာယုံကိုစူးစီးတာအဲ့ဒါအာယုံမှာသူရှိရောက်ပြီးတော့တကထိပ်ပြီးတော့လိုက်နေရတချို့များဆိုရင်လည်းဘယ်လိုလုပ်လဲဆိုတော့ပစိုးလေးကိုခါချာလေးခါပေးချာပြန်ထိုင်ဟာမိတာပဲအဲ့ဒါကိုလူတို့မကျင်နာဘူးအဲ့လိုဖြစ်နေအမှန်မှာတော့စိတ်ကညှိနေတာအဲ့ဒီစိတ်ကဖြစ်နေဝေဒနာကိုနားမလဲကြဘူးပေါ့နောက်စိတ်ကလေးကလည်းချုပ်သွားတော့ဝေဒနာလည်းချုပ်သွားဝေဒနာချုပ်သွားလည်းစိတ်ကလေးကချုပ်သွားသူကအမတန်ကောင်းတယ်အဲ့ဒီဟာသမာဓိဖြစ်တယ်ဒီနေ့အဲ့ဒီအကွက်ဒီမှာတော်တော်များများဝေဒနာတွေ့လို့လည်းပုံပုံဒါဟောတာပါများများတွေ့တယ်အဲ့ဒါတွေကတချို့လည်းခံနေရတာပဲတချို့ကလည်းအဲ့ဒါမတွေ့နဲ့ကြိတ်မိတ်ပြီးတော့ခံနေရတဲ့လူလည်းတွေ့တာပဲအမျိုးမျိုးပဲပေါ့ဒါပေမဲ့အဲ့ဒီဝေဒနာဘက်ကိုတွေ့တဲ့လူကအဲ့ဒါသူကစိတ်ရှင်မယ်စိတ်ကိုတည်အောင်လိုက်တတ်လာမယ်နှုတ်ပြဖြစ်တော့ဖြစ်တယ်ကိုဘာရှိရမှမသိဘူးဒီဝေဒနာခံနေရတယ်ပဲအောင်မေတာမဟုတ်ဘူးအဲ့ဒီဝေဒနာတမိုးကြည့်တာသူကဝေဒနာသမာဓိလောက်တာသူကကိုကလိုက်သမာဓိလောက်ဆရာမလို့ဘူးအဲ့ဒီဝေဒနာကိုသမာဓိလောက်ပြီးတာကိုနည်းနည်းလေးစိတ်ကလေးစိတ်မရှိရင်လေပွားလာဗျာရအကြီးဖြစ်လာဗျာအဲသူကဘာမှလုတ်ပိုင်ကိုမရှိဘူးသူပဲတကားလည်းကိုချောပြီးတော့ငိမ့်ပြီးတော့နေရဒီနေရာမှာလေသလက်ခံလို့မရငိမ့်နေရတာသူနဲ့ကိုနေရတိုက်တိုက်ကြားနဲ့လူနဲ့ပပင်းတွေ့စားတယ်လို့ပဲနှစ်ယောက်သားအဲ့ဒါလေဘယ်လိုမှလှုပ်လို့မရဘူးသူကလည်းလှုပ်ပွားမှာပဲကိုကလည်းစိတ်မရှိရင်ပွားမှာပဲသူကအဲ့လိုဖြစ်နေတော့ငိမ့်နေသူငိမ့်ကိုငိမ့်ပဲနောက်ပဲဆုံးသူလည်းချုပ်ကိုလည်းမဟုတ်တော့ကြီးအသိနဲ့ကြားနေခဲ့ဘာလှုပ်လို့မရအဲ့တော့ညံသိကောင်းနေအဲ့ဒါတွေကဒါမှပညာသားပါတယ်ဝေဒနာချုပ်နည်းတွေဘာမှမသိဘဲနဲ့ချုပ်တာကဟိုကသီလပိုင်းသမာဓိပိုင်းတော့ချုပ်တာကတကားလေဟာခန္ဓာထဲမှာကြည်သွားတယ်ရှင်းသွားတယ်ပို့သွားတယ်ဟာအမတန်ချမ်းသာတာပေါ့အဲ့ဒါကတမျိုးဒါလက္ခဏာနဲ့သွားတဲ့ဝေဒနာကြတော့တတိနဲ့ဉာဏ်နဲ့ကပ်ပါသွားတာအာယုန်တွေနဲ့စုစည်းပါသွားတာအဲ့ဒါကြီးကြားမှကောင်းတာအဲဒီတော့ဒီဝေဒနာဘယ်လောက်ပဲမောဟတွေဖြစ်ဖြစ်ဒီမောဟကိုဖယ်ပေးမှာပဲသူကအဲ့သမ်းမှာမောဟရီလာသမ်းမှာဒီဝရဏကလေမောဟလည်းလက်သက်မခံဘူးအကုန်လုံးသူရှင်းထုတ်ပေးတယ်အင်မတန်ကျေးဇူးကြီးတယ်ဘုံဘုံတို့အဲ့ဒီဝရဏမှာတော်တော်လိုက်ခဲ့ရတယ်အဲ့မှာဇီစီလောက်ကနေပြီးတော့ဇီစီလောက်ကနေဇီစီလောက်ကအကြာကြီးလိုက်ရစိတ်ကမရှိဘူးစိတ်မရှိပြန်ပွားတာပဲသူကအဲ့စိတ်ရှိလက်ရှိနဲ့လိုက်တော့နောက်မထူးတော့ဘူးကဲဖြစ်ချင်တာဖြစ်ဆိုသူဝယ်ဆောင်ပြီးတော့ဟိုတင်းထားလဲခြင်းတင်းထားလဲမရဘူးသူပင်ကိုသဘာဝလေးထားပြီးတော့လိုက်ရသူနည်းနည်းလေးစိတ်မချေစင်ရဖြစ်ရင်ပွားလာဗျာညောဒီစိတ်တွေကအတိဝရဏအဲ့ဒီကွက်ကလေးတွေအခုကြောင့်နေကြတယ်အဲ့ဒါလေးတွေကြော်သွားရင်အမတန်ဟိုဘက်မှာလက္ခဏာတွေကောင်းပြီလက္ခဏာတွေရှုွက်တွေအရင်ကောင်းသွားလိမ့်မယ်ရှင်းရှင်းလင်းလင်းစိတ်ကကြည်ကြည်လင်းလင်းနဲ့ရှုရတာအဲ့ဒီပဲရောက်တော့အဲ့ဒါလေးတွေသိအောင်လို့ကြိုးစားကြဘုံဘုံလေးပေါ်ရင်ပေါ်သလိုတို့ထိုးပြမှာထိုးပြမှာပဲယောဂီတွေရဲ့စိတ်မှာပေါ်တာကိုဘုံဘုံကလိုက်ပြရတာမပေါ်တော့လည်းဘုံဘုံပြเสียရမရှိဘူးအဲနောက်သရာတင်စကနဲ့အကွက်လည်းမဟုတ်ဘူးတမာရီနဲ့တီးပေးတဲ့အကွက်လည်းမဟုတ်ဘူးအတွင်းအင်းစတာစိတ်ကလေးကိုလိုက်ထောက်ပေးနေတာဒါစိတ်ကဘယ်လိုဖြစ်တဲ့ဒီစိတ်ကလေးကိုကိုဖြစ်နေတာနဲ့ဘုံဘုံကဒီကမင်းလေအကုန်ပြောတတ်တယ်အထက်တမစူးစမ်းတဲ့စိတ်ကလေးမပေါ်ဘူးလားဆိုပေါ်ပါတယ်ဖေကအကုန်ပြောမှာပဲမပြောဘူးလားအဲထိုင်းနေလေအဲထဲထဲမှာဝေဒနာတက်လေပူချမ်းတီးချမ်းလွတ်အောင်ကြံတဲ့စိတ်ကောမရှိဘူးလားရှိတာပဲဒါစကားတွေပြောမနေဘူးလားအေးအဲ့ဒါပြောလက်လိုက်တာမှပြောနေတော့ခန္ဓာလေးရောက်တော့ရှုပ်ပြီဆိုတော့တွေ့သလားဘာနဲ့တူလဲဆိုတော့အရာထဲကဒိုးဝဝိုင်းနေအပြင်မှာတော့ဟာတဲ့နေတာပဲအဲတကယ်ပွဲလေးယောက်ကောစီးဝါစီးရတခြားဝါတခြားနင်းရတခြားဖြစ်ကုန်တကားလည်းအရာထဲကဒိုးဝဝိုင်းဟိုမှာဟောခဲ့ဘူးပါတယ်ဟိုဟိုနဲ့ကလည်းတော့နိုင်ငံတွေမှာအရာတွေကဒိုးဝိုင်းဖြစ်တယ်ပြောလိုက်ရင်တော့အခုပြောရင်တော့တည့်နေတာအဲ
တရားကျင့်ပြီးအဲ့ဒါရှုဆိုတော့ဘာမှမသိတော့ဘူးတကယ်ပွဲကင်းတဲ့လူပြောက်တကယ်ပွဲကင်းတဲ့လူပြောက်ခံရတာအဲ့ဒါတွေသိသွားရင်ဟောဒီစက္ကမ်းမှာတော့သိလိုက်ပါသိသွားရင်အခုလောက်ပဲဒီဝေဒနာကိုဒီရှုနည်းရှုချက်တွေနားလည်သွားဟိုဘက်မှာပုံပုံတို့ပေါ်လိုက်ရင်ပေါ်လာမယ်ဒါမှမဟုတ်ပေါ်တာကလည်းပုံပုံတို့ကနေပေါ်တာမဟုတ်ဘူးမိမိတို့မှရှိပြီးသားတွေအဲ့ဒါအဲ့ရှိပြီးသားလို့မသိတာမသိတာဘူးလို့ကမောဟဆိုတဲ့အဝိဇ္ဇာခေါ်တာပေါ့အဲ့မောဟဆိုတဲ့မသိမှုကပုံနာဘူးအမှန်တော့သူကရှိနေတယ်တချို့ကမသိတော့လဲပုံပုံဆရာတော်ကလည်းစိတ်တွေကိုဖော်ထုတ်တယ်တဲ့ဖွားနေတယ်တဲ့အဲစိတ်တွေပေါ်အောင်လုပ်တယ်ဟုတ်တယ်ဘုံကအဲ့စိတ်တွေမသိလို့သိအောင်ကိုဖော်ထုတ်ပေးတာပေါ်တော့မှအဲ့စိတ်တွေကိုရှုအောင်စိတ်အဲ့ပေါ်စိတ်တွေမပေါ်တာကိုမသိတော့ဘာရှုမလဲဘာမှရှုစရာမလိုစိတ်တသတိပဋ္ဌာန်ကိုသွားဖို့ကလည်းရှိသေးတယ်ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးမှာစိတ်တသတိပဋ္ဌာန်ရောက်အောင်သွားအောင်ဒီဝေဒနာသတိပဋ္ဌာန်နဲ့ချုပ်ပြီးတော့မိတ်ငိမ့်ချုပ်ငိမ့်ဘာမှမသိဘဲနဲ့လုံနေတာဝေဒစိတ်တသတိပဋ္ဌာန်ကိုတကတ်ခေါ်အောင်ကိုယ့်ရဲ့စိတ်ကလေးတွေကိုသိမယ်ကိုယ့်ကိုထိုင်းနေတဲ့စိတ်ကလေးကတခုခုတွေးလိုက်လေသိတယ်အဲဘာလို့လဲထမင်းချက်နေရင်လည်းကိုယ့်စိတ်ကလေးကဘယ်ရောက်သွားပြီဆိုတာသိတယ်အဲဒီမှာထမင်းချက်နေတဲ့ရုပ်ကတတ်တတ်စိတ်ကတတ်တတ်ပေါ်နေတာပဲအဲ့ဒီစိတ်ကလေးကိုကဟိုမျက်ချင်မပြတ်တော့ဘူးဝိပဿနာသမားထမင်းချက်နေတယ်သိတယ်အလုံးလုံးနဲ့လမ်းလျှောက်နေတယ်သိတယ်ကိုယ့်စိတ်ကလေးကိုစစ်မိနေတယ်ဒီရုပ်ကြီးကတော့သူ့ကိုသွားလာလောက်ကင်နေတာပေါ့စိတ်ကလေးကိုကမျက်ရည်အပြတ်မကန်ဘူးပေါ့စိတ်ဓာတ်သတိပဋ္ဌာန်ကအဲ့ဒါလို့ရှုတတ်အောင်လို့ဘုံဘုံတို့ဒီလက္ခဏာကွင်းအခုကလက္ခဏာစခန်းခေါ်တယ်အဲ့ဒီလက္ခဏာကြီးပဲဘုံဘုံတို့ပြမှာပဲသရမတင်ပြီးဦးသရတင်နာတော့ဒီလာပိုင်းတမာဒီပိုင်းတင်တာသရမပါဘူးဒီဝေဒနာတော့သရပါရှိပါလားဟောဒီပြက်နေတဲ့ဝေဒနာလည်းသရနဲ့တွန်းကြည့်ဒါမခံနိုင်ဘူးသူ့ကိုသိခါမပြီးတော့ချောပြီးတော့ဒီကံခွန်လို့ဆုံးလို့ဆိုတာအဲ့ညမလာ။ဒီကံပြီးတော့ပြရတယ်သူ့ကိုသွားပြီးတော့အကြောင်းလို့မလို့မရဘူး။အဲသူ့ဘောပေါ့လေဒီရုပ်ပေါ်မှာဆုံးလို့ထားရတယ်။သူ့ကိုသွားပြီးတော့ဟိုမလို့ရဘူး။သူကလည်းပေးနေတာပဲဒီဝေဒနာလေးရ။တဲထားတာပဲသူကလည်းအဲ့ဒီတော့မှကိုယ့်စကိုယ့်ရဲ့ဇေယျကိုယ့်ရဲ့စိတ်တွေကိုယ့်ရဲ့ဇောတွေကဒီကံခွန်လို့ဆုံးလို့ပြီးတော့နေရ။ဟိုကသူ့ဘာသူနေတာ။အဲဒီကဇောတွေလည်းကိုပြီးတော့ဒီစိတ်တွေဇောတွေလည်းကုန်စိတ်ရှည်တာတွေလည်းမရှည်တဲ့စိတ်တွေလည်းကုန်တော့သူလည်းပြောက်သွားအဲ့တော့ဒီမှာအတိလည်းလုံးနဲ့လွတ်ကျန်နေခဲ့တယ်အမှန်တန်ကောင်းတဲ့အွက်တွေဒါတွေကရခဲ့တယ်တိလည်းတိနိုင်ခဲ့တယ်ဒါကြောင့်မလို့ဒီတန်းမှာဒီနေကင်းရစခန်းမှာဆိုရင်တော့အဲ၄-၅ရောက်လို့တော့တွေ့တယ်လွတ်သွားကြတာအဲ့တော့ဆက်ပြီးတော့ကြိုးစားရအောင်မလို့တိတဲ့ပုံကလည်းလွတ်မှာပါပဲဒီဘိုးရတော့လွတ်ကျော့ပွဲပဲအဲ့လိုလှုပ်ချီကြ။ဆောင်းလိုက်ကြ။နမောတတ္တဆို။